hello hello အားလုံးမင်္ဂလာပါဒီနေ့ကျွန်တော် sharing လုပ်ပြီးတော့ရတာ2000မှာနော်2008 AC compressor blue test လို့ရမယ်ကျွန်တော် sharing လုပ်ပြီးတော့ဖြစ်တယ်ဒီလိုဒီမှာ socket ရှိတယ်နော် DC socket ဒီမှာသုံးပင်ပါတယ်ဒီမှာ PV အပ်တော့ဒီကလေးတော့ဒီကရတဲ့ဆုံးတော့ဒီဆုံးတော့ဒီတော့ခရမ်းရောလို့နော်ဒီတော့plus point နော်ကောက်တော့ဘုတ်ထဲပြမယ်လဲဆိုရင်အရင်ဆုံးကျွန်တော်တို့ဆက်လုံးထားလိုက်ပါ AC ဖွင့်ထားလိုက်ပါနော်အတွင်းထဲမှာနော်ဖွင့်ထားပြီးရင်ကဲကျူးပြီးဝါရကျူးနော်ဒီမှာ point နော်အပေါင်းလက်နာမှာနော်အပေါင်းလက်နာမှာဖွင့်ထားလိုက်ပါနော်ဖွင့်ထားပြီးရင်ခုနကျွန်တော်ခုနပြတော့တဲ့ဟောဒီကောင်ဒီမှာလေဒီဘက်ဆိုတော့ခရမ်းရောင်โอเคဒီခရမ်းရောင်ပေါ်တက်လာမယ်နန်းဒီမှာကြည့်ဒီမှာကျွန်တော်လည်းဟောခေရတယ်နည်းလေးယာပေးလိုက်တော့ဝါရောနော်ဟောဒီကောင်ကျန်းရောကိုရဒီကောင်ကိုပို့လိုက်နော်ပို့လိုက်ရင်ကိုကွန်ပရက်ဆာအောင်မှာဖြစ်လို့လာလို့လေလာလို့နော်ပို့ကြည့်အောင်ဒီကောင်ကြည့်တော့ကွန်ပရက်ဆာလည်းကြည့်တယ်မဝါရကြည့်လို့ကြည့်တွေ့လာပါလေတော့ပို့လိုက်လေတော့တွေ့လာဒါဆိုရင် AC ကွန်ပရက်ဆာကောင်းတယ်လို့သတ်မှတ်လို့ရတယ်နော်ကဲဒါလေးပါပဲကျွန်တော် sharing လုပ်ပြီးတော့ကိုအရာကားကြီးလည်းဒီစမ်းတက်လို့ရတယ်နော်ကဲဒီချီကြတဲ့လူအားလုံးပြေးပြီးတယ်နော် like and share လေးတော့လုပ်ပြီးကြဖို့မလို့ပါနဲ့ဒီညာဒါနနော်ပြင်လေးကျွန်တော်လူပဲ sharing လုပ်ပြီးတော့ရင်ပြင်ညာအလူဒီဗီဒီယိုဖြစ်သွားတဲ့အတွက် sharing လုပ်ပြီးကြပါလို့မြတ်ရပါမယ် thank you bye bye see you guys